မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော် channel ကပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းကြောင်းလေးတွေကတော့နိုင်ငံရေးကနေနားယူပြီးလို့ထိုင်းအင်ဆောင်ဆိုရာဝန်ကြီးချုပ်ပြောကြားခဲ့တာကြောင့်လူစိတ်ရှိသူဆိုကချီးကျူးခံနေရဆိုတဲ့သတင်းနဲ့စစ်ခွေးနီကို2023ဆိုတာတေးကြနေပြီဆိုကနိုင်ငံတကာဖြစ်ရတဲ့နေရှင်ပြီးကိုထင်လင်းသက်သုံးသက်ရေးသားပြထားတဲ့သတင်းဆောင်းပါးလေးတို့ကိုတင်ဆက်ပေးပါရစေ။ထိုင်းအင်ဆောင်ဆိုရာဝန်ကြီးချုပ်ဖြစ်သူဗိုလ်ချုပ်ကြီးပရာရိုချောင်ချာကနိုင်ငံရေးကနေနားယူပြီးလို့သူ့ရဲ့ပါတီ UDN ကနေကြေညာလိုက်ပြီးပဲဖြစ်ပါရစေ။နိုင်ငံရေးကနေနားယူကြတာကြောင့် UDN ပါတီဝင်ဖြစ်ကနေလဲအနားယူပါပြီလို့ Mr. Praro ကပြောတဲ့ကြောင်းပါတီဘက်ကဒီနေ့ထုတ်ပြန်ကြေညာလိုက်တာဖြစ်ပါတယ်။ဗိုလ်ချုပ်ကြီး Praro ကမေလ14ရက်တုန်းကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာအမတ်ဖြစ်ဝင်ရွေးမခံခဲ့ပေမဲ့ပါတီကြံပေးဖြစ်ရောရွေးကောက်ပွဲလွန်မှာပါတီဘက်ကအဆိုပြုနိုင်ခြင်းရှိတဲ့ဝင်ကြီးချုပ်လောင်နှုတ်တွေကသူ့အဖြစ်ရှိနေခဲ့တာပါ။ဒါပေမဲ့ Mr. Praro ကရွေးကောက်ပွဲ၌အဆိုရတင်မတက်လာခင်တည်းအိမ်ဆောင်အဆိုရဝင်ကြီးချုပ်ဖြစ်ဆက်ရှိနေမှာဖြစ်ပါတယ်။အသက်69နှစ်ရွယ်ဗိုလ်ချုပ်ကြီး Praro ကတော့သူ့ရဲ့ဝင်ကြီးချုပ်ရာထူးသက်တမ်း9နှစ်တွင်အောင်မြင်မှုရရှိခဲ့တယ်လို့ပြောသလိုဝင်ကြီးချုပ်တယောက်အနေနဲ့နိုင်ငံသာသနာနဲ့ဘုရင်စနစ်ကိုကာကွယ်နိုင်ခဲ့သူဖြစ်သလိုရလည်းအသီးပွင့်တွေကိုလည်းလူလူကခံစားနေရပြီလို့သူကကြေညာချက်မှာထုတ်ပြောထားပါတယ်။၎င်းရဲ့ခုလိုပြောဆိုမှုနဲ့ပတ်သက်ပြီးတကယ်လက်တွေ့ကျင့်သုံးမလားဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်ပြီးထိုင်းဝင်ကြီးရဲ့ခုလိုအပြောနဲ့လည်းမြန်မာပြည်သူများကချီးကျူးနေကြတာပဲဖြစ်ပါတယ်။ဘာဖြစ်ဖြစ်အရှုံးကိုလက်ခံနေတဲ့စိတ်လေးကိုတော့ချီးကျူးကြောင်းပြည်သူတွေလက်မခံမှန်းသိလျက်အာဏာကိုကုတ်ကက်သွယ်ဖက်နေတဲ့တန်ထီတို့ထေးဦးတို့လိုကြမ်းဖက်လူယုံမာတွေရဲ့တိုင်းပြည်ကြေကျင်တဲ့တော့ကြေပလိစေထိုင်းကွန်ကိုအသေးဖက်ထားပြီးအာနာဆက်ယူးကျင်နေတဲ့မင်းအောင်လိုင်လို့ခွေးတောင်စာအယုတ်ကန်းဆုံးမအေးလို့ရတဲ့ဆိုင်တော့စစ်သားချင်းတူတူပရာရောကမှအရှက်ရှိသေးရလို့ဆိုရလိမ့်မယ်ဆိုကကိုအောင်ကျော်မင်းကတော့ခုလိုရေးသားထားတာပဲဖြစ်ပါတယ်ဆက်လက်ပြီးစစ်ကွင်းဒီကို2023ကတေချာတော့ရှိနေပြီဖြစ်ကြောင်းနိုင်ငံတကာဖြစ်ရတွင်နေရှင်တွဲပြီးကိုထင်လင်းသက်သုံးသပ်ပြလာတဲ့တင်းဆောင်မလေးကိုတင်ဆက်ပေးပါရစေအစ္စရေးအင်အားကြီးဆုံးတိုက်စစ်မှုကမော့ဆက်ပဲလူဝင်ရလက်နဲ့အင်အားအသာစီးရှိနေတဲ့ရန်သူကိုရင်ဆိုင်တဲ့နေရာမှာထိရောက်ကောင်းမွန်တဲ့ထောင်းလိုင်းစင်နေတယ်။ထောင်းလိုင်းနေပြူဟာရန်သူအသွင်းစီးတဲ့အထိထိုးပေါက်နိုင်မှုကစီးရဲအသာစီရဝယ်80ရာခိုင်နှုန်းရှိရှိတယ်။မော့ဆဲအေဂျင်လီကိုဟင်ဟာစီးရီးယားသမ္မတဟာဘတ်အဆက်နန်းတော်ထိပေါက်ပြီးဒူးဝင်ကြီးထိပေးဖို့ရည်မှန်းခဲ့ရသူဖြစ်ပါတယ်။20ရာစုရဲ့စပိုင်ထိပ်သီးအလီကိုဟင်အရန်တော်လွန်လို့လာဆိုတော့လေ300ရာတောင်လူမှန်နေရာမှန်ကိုအချိန်ကြိုက်ထားပေးနိုင်ခဲ့တဲ့မော့ဆဲရဲ့လက်ဆောင်ထမ်းမှုကြောင့်ပါပဲ။အဓိကကတော့ပတ်စံပါ။ပတ်စံကိုရည်လိုသုံးပြီးသတင်းစုဆောင်နိုင်မှုကအဓိကချက်ပါပဲ။ FBI နဘလော့စပိုင်ရောဘတ်ဟက်ဆင်ရဲ့ဖြစ်ပျက်ကိုကြည့်ပါ။Robert Hansen ကဝိုင်း FBI လုံတန်း25နှစ်ရှိတဲ့အေဂျင့်မှာ FBI ရုံးတစ်ခုလုံးရဲ့ဌာနတိုင်ကိုနှိုးချင်အောင်တည်ရသူဖြစ်ပြီးသူကရုရှားတွေကိုအဖိုးတန်တရင်ချက်လက်တွေကိုပို့ပြီးရောင်းစားခဲ့သူပါ CIA ကိုတရင်ပေးနေကြတဲ့ KGB ရဲ့အေဂျင့်ရုရှားဗိုလ်ချုပ်နှစ်ယောက်ကိုသူဖော်ပြလိုက်လို့ကွပ်မျက်ခံလိုက်ရပါတယ် Robert ကရုရှားထောက်လှမ်းရေးကိုတရင်ပို့နေရဆိုတာကို US ထောက်လှမ်းရေးကလုံးဝမကြေမိခဲ့ပါဘူးဒါပေမဲ့ CIA ကိုပုံမှန်အဖိုးတန်တရင်ချက်လက်တွေပို့နေတယ်ရုရှားဗိုလ်ချုပ်နှစ်ယောက်စီကဘာတရင်မှမရတော့ပဲလုံးဝအဆက်အသွယ်ပြတ်သွားချိန်မှာတော့ CIA ရဲ့ analytical unit တွေက analyze တွေရဲ့ sensitive ရာဒီလိုတွေကအဖြောင်ခံလိုက်ရပြီဆိုတော့ကိုတေးချသွားပါတော့တယ်။ CIA အင်မတန်ပြည့်ရတဲ့တချို့နှစ်ယောက်အသက်ခံလိုက်ရတာဘာကြောင့်လဲဆိုတာအရေးတကြီးရှာဖွေပါတော့တယ်။ဒီမှာရင် KGB ဘက်ကဗတ်ပြောင်းစပိုင်တယောက်စီကနေဆက်သွင်းမှုရခဲ့ပါတယ်။အဲ့ဒါကတော့သူတို့စီကိုတရင်ပို့နေသူတယောက်ရှိတယ်။ profile ချက်လက်တွေပေးမယ်ဒေါ်လာ100တန်းနဲ့ကြေးခွက်ပါတယ်။ CIA ကအချက်လက်တွေကိုစစ်ဆေးပြီးတစ္ဆေဘောက်ကိုတရားဝတ်တဲ့ဒေါ်လာ100တန်းကိုနှမျောသွန်းလို့ခြင်းမရှိပဲတရင်ဝယ်လိုက်ပါတယ်။Robert Hansen ကို FBI မိလိုက်တဲ့အချိန်မှာဒေါ်လာ300,000ကျွန်းနဲ့စိန်တွေတွေပဲရလိုက်ပါတယ်။ဒါပေမဲ့ Hansen တစ္ဆာဖော်လို့လှုပ်ဝက်စားတဲ့စာတမ်းတွေတခြားလုံခြုံရေးအတွက်ရွှေပြောင်းရတာတွေကဒေါ်လာဘီလီယံချီပါတယ်။ Robert Philip Hansen ဟာ FBI လုံတန်း25နှစ်ရှိတဲ့ Wire ထောင်းလိုင်းမှုတရားမှုတည်တည်တတ်တတ်တည်တက္ကရာအခိုင်လုံနဲ့အပိုင်ကို CIA FBI တို့ပူးပေါင်းဆင်ဆင်ဖန်ဆင်းခဲ့တာပါ။ Hansen ဟာတိတ်မကြခင်နားယူတော့မှာမို့ထုံးစံတိုင်းမူလဌာနကနေရုံးနဲ့တိတ်မသက်ဆိုင်တော့ပဲဂျမ်မင်းစင်ရာလူတစ်ခုကိုထားပြီးရုံးခန်းတစ်ခုကိုပေးပါတယ်။ဒီရုံးကန်ရတကယ်တော့အဆင်ပြေထောင်းလိုင်းကိရိယာတွေတက်ဆင်ထားပြီးစက္ကန့်မလည်းအကုန်သိနေအောင်လုပ်ထားတဲ့အခန်းဖြစ်သလိုဟန်ဆင်အိမ်မှာရောသူနဲ့ပတ်သက်တဲ့နေရာတိုင်းမှာ FBI အေဂျင့်တွေစက္ကန့်မလည်းထောင်းလန်းနေပါပြီ။ဟန်ဆင်နာမှာလုပ်နေတဲ့အသွင်းရေးမှူးကစားဟန်ဆင်ကိုထောင်းလန်းနေတာကိုဟန်ဆင်မရေမိအောင်တည်တည်တတ်တတ်ကန်သွယ်ပြီးဟန်ဆင်ကိုသူ့စားရစားရနေသွားထားတဲ့တဘာဝအတိုင်းထားတယ်။ဗန်းချန်ထွန်မှာပဲ FBI တပ်သားတွေကဟန်ဆင်ကိုအပိုင်ဖမ်းဆီးနိုင်ခဲ့ပါတယ်။အဓိကရေးချင်တာကထောင်းလန်းစနစ်ပြည့်စည်နေပြူဟာအသားရရင်စစ်ပွဲတဝက်နိုင်မှာအခုဒေါ်လန်းရဲ့အုပ်စုတွေကရန်သူအဓိကထောက်တိုင်တွေရန်သူထိတန်းတောင်းရှိသူတွေကိုပြစ်မှတ်ထားပြီးအမဲကျွေချွေပြစ်နေတာကိုသတင်းတွေကြားနေရသလိုအမေရိကန်ပြည်ထောင်စုနဲ့မဟာမိတ်များဟာလည်းစစ်ကောင်စီရဲ့ဝင်ငွေရလန်အားလုံးကိုတချို့ချင်းလိုက်ပိတ်ဆို့နေတာ MOJ တခုပဲကြံပါတယ်။ဒါတော့ MOJ ရဲ့အကြီးအကဲရရှိနှုန်းကိုဆက်ရှင်းချထားပါတယ်။ဒီကြားထဲမှာ MICB နဲ့ MFTB ကိုပိတ်ဆို့လိုက်မှမတော်ဘုံကြသွားပါတယ်။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့နှစ်က MOJ ကို EU ကပိတ်ဆို့ပြီးမှပြည်ပမှာ USD တန်း900ပိတ်မိသွားခဲ့သလိုတရုတ်နိုင်ငံ CNOUC တန်းက326.80တန်းတရုတ်နဲ့ဖက်ဆက် SCHB SCOB တို့ထံက108.18တန်းတခါထိုင်းကိုတန်းငွေရောင်းကြတဲ့ MGTC တန်းက67.68တန်းပြည်ပမှာပိတ်မိထားပါတယ်။ဒါကမြန်မာနိုင်ငံကဖော်ပြထားတဲ့သတင်းမှာဒီတိုင်းဆိုပိတ်မိထားတဲ့ငွေဒေါ်လာ1ဘီလီယံကျော်ပါတယ်။ဒီသတင်းပေါက်ထွက်သွားတာကြောင့်စစ်ကောင်စီတို့အလွန်ထိတ်လန့်သွားပါတယ်။ဒီငွေတွေအားလုံးပေးချေမှုကဒေါ်လာနဲ့မို့လွှဲပြောင်းမှုခက်ခဲနေတဲ့အတွက်
ဘက်အမီရိုနဲ့လက်ခံရမယ့်အခြေအနေဖြစ်ပေါ်နေပါတယ်လို့လွန်ခဲ့တဲ့နှစ်လကလှုပ်ဝဲစင်ကန်စာမှာဖော်ပြထားကြောင်းမြန်မာနိုင်ငံကဆိုပါတယ်ဒီတော့ဒီသတင်းဘယ်ကပေါက်ထွက်သွားလဲဆိုတာ MOG ကိုပိတ်ဆို့ပြီးရှာဖွေဝန်ထမ်းတွေကိုဖမ်းဆီးစစ်ဆေးပါတော့မြန်မာနိုင်ငံရသွားတဲ့ဒီသတင်းကလက်ကားပဲတင်ပြလိုက်မှရပါတယ်ဒီသတင်းကိုလက်မဲကြီးအုပ်စုဘယ်ကရလဲဆိုတာသတင်းတစ်ခုရဖို့ငွေဘုံဘလောသုံးနိုင်တဲ့အုပ်စုကပဲရမှာပေါ့နောက်တစ်ချက်ကဒေါ်လာတွေအသုံးပြုလွှဲပြောင်းရတဲ့အတွက်ဘယ်ကုမ္ပဏီဘယ်နိုင်ငံပိုင်ကော်ပိုရေးရှင်းကဘယ်လောက်ရှိတယ်ဆိုတာ American Bullpen Fund မှာစီးရင်ပေါက်နေပါပြီစစ်ကောင်စီကိုထပ်ပြင်းဖို့လိုအပ်လာတဲ့အခါState Department, Treasury Department နဲ့အခြားအစိုးရဖွဲ့စီအားလုံးကဖက်စီကချက်လက်ရယူပြီး MICB နဲ့ MFTB တို့ကိုဆန်ရှင်ချထည့်လိုက်တာပါပဲ။ဒါပဲဖြစ်နိုင်ခြင်းရှိတဲ့ယူဆချက်ပါ။ဗမာပြည်ကဌာနဆိုင်ရာတည်တည်ကမိုးချရွှေကိုရောတချို့ဝင်ကြီးတက်လို့သူများရောဆန်ရှင်ကြောင်းတည်သူကနေနဲ့မတည်သူကများများပါ။2000တုံးမှာ American က Democracy နဲ့ Freedom Act ကိုကွန်ဂရက်ကမဲ68ရာခိုင်နှုန်းနဲ့အတည်ပြုပါရတယ်။ဒီချိန်မှာရန်ကုန် American Center မှာသတင်းစာရှင်းလင်းပွဲကိုတန်ယုံယာယီတာဝန်ခံ Priscilla Eklak ကပြုလုပ်ပါရတယ်။မြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်များ၊ကုန်သည်များ၊ဒါမျိုးဘူးသူတာမရှိတာကိုသိလို့ဖြစ်ပါလိမ့်မယ်။အဲ့ဒီအချိန်မှာကုန်သည်ဆက်မှုလုပ်ငန်းရှင်များအတင်းကျုံ UMSCCI ကဆရာဆရာခရိုနီကြီးများလည်းတက်ရပါတယ်။အဲ့ဒီဥက္ကဋ္ဌကြီးကဘာထားပြောလဲဆိုတော့တမရကြီးကိုပြောပြီးပါဒီလိုပိတ်လုပ်ငန်းတွေအကုန်ထိခိုက်နစ်နာနိုင်ပြီးဝန်ထမ်းမင်းကလေးများစုရှိတဲ့အထည်ချုပ်လုပ်ငန်းကမင်းကလေးများပျက်စီးနိုင်တဲ့အတွက်ပြင်ဆင်ပေးဖို့ကိုနှက်တန်တော့ပါတယ်။အဲ့ဒီပုံကနောက်ပိုင်းဦးသိန်းစင်လက်ထက်ကုန်သွယ်ရေးဝန်ကြီးဖြစ်ပါတယ်။သူပြောလဲပြီးတမ်မှုကတမရကြီးပိတ်တာမဟုတ်ပါဘူးလွှတ်တော်နေရာကပိတ်တာပါ။တမရဘာမှလုပ်လို့မရပါဘူးဖြစ်ပါတယ်။ကွန်ရက်ကမဲ60ရာခိုင်နှုန်းကျော်နဲ့ပိတ်တာကိုတမရကြော်လို့မရဘူးဆိုတာကိုမသိတဲ့သူကဝင်ကြီးသက်ဖြစ်တဲ့တိုင်းပြည်ပါသူလည်းအပြစ်ပြောမရပါဘူးလွတ်တော်ဆိုတာဘာမှမသိတဲ့ဘွားမှနေခဲ့ရတာဘဝတသက်ကိုအဲ့တော့ဗမာပြည်မှာဆန်ရှင်ချရင်ဘာမှမဖြစ်ပါဘူးဆိုတဲ့ဘူမသိကူမသိတွေများနေတာတိတ်တော့မဆန်းတော့ပါအခုဆိုကံကောင်းတာကပညာရှင်တွေကိုတရင်ထားတာတွေကခေါ်ပြီးမေဘေပညာရှင်တွေပြန်ဖြေတာကိုပညာတွေဘူးသူတာရကြတော့အလွန်ကိုဖိုးတန်ပါတယ်အခုလည်းတစ်ချက်တည်းထားဖို့ကအဒီရမြန်မာနိုင်ငံအတွက်ပြင်ဆင်ချက်အနေနဲ့ပါပြီးမေ80ရာခိုင်နှုန်းကျော်နဲ့အတည်ပြုပြီးသမရတတန်20ဘာမှပြောင်းလဲခွင့်မရှိပါဘူးအမကြီးမက်ကော်နယ်ကဗမာပြည်မှာနောက်10မျိုးဆက်သူတည်တဲ့အထိတက်မလာနိုင်အောင်အပိုင်တိတ်ထားတာပါအဲ့တော့အမေရိကန်ဘာမှလုံမပေးဘူးမပြောပါနဲ့အပြည်ပြည်ကိုလှုပ်ထားပါတယ်ဘာကြောင့်လှုပ်ပေးတဲ့ဆိုရင်ဗမာဟာတရုတ်ရဲ့ပင်လယ်ထွက်ပေါက်ဖြစ်နေလို့ပါပဲအဒီကိုတရုတ်အသိလန့်ပါတယ်အဲ့ဒီတိုင်းမှာဗမာပြည်ကတရုတ်နဲ့အမေရိကန်တို့ရဲ့စစ်ကစားရမြေဖြစ်မှာအိန္ဒိယတို့ထိုင်းတို့လည်းကြောက်ပါတယ်ဒေသတွေမတည်ငြိမ်မှုကဒေသစစ်စည်းဝါးကပ်ပေးတွေဖြစ်လာနိုင်လို့ပါအမေရိကန်ကလည်းတရုတ်ကိုတေချာပေါက်ဥချိုးမှာပါဒါရီပက်ဘလီကန်ပဲတက်တဲ့ဒီမိုကရက်ပဲတက်တဲ့တက်တန်နေပါနေကိုကြောင့်အပြင်မြန်မာတော်လဲအင်အားစုများရဲ့စီးရေးစွမ်းဆောင်ရေးထောင်လဲစွမ်းရည်တရင်စုဆောင်တမှုတွေဟာအတော်လေးကိုတိုးတက်လာတဲ့ပုံစံကိုဖက်ရလေ့လာရပါတယ်တစ်ဖက်စစ်တပ်မှာတော့စွမ်းဆောင်ရေးကြဆင်းစိတ်ဓာတ်တွေကကြတရင်တွေကမရအလဲလဲကွဲကွဲနဲ့ထိနာနေရတွေဖက်နေရကြားနေရပါတယ်လူသက်ရွာမီးရှို့တဲ့ဆင်ပဲရှိပါတော့တယ်အဲ့တော့မတရားဖန်ဆီးတက်ဖြတ်လေးလေးတစ်ဖက်ကစစ်သားစုဆောင်ကြမလို့ပဲအလိုလိုအင်အားပိုများလေလေဖြစ်လာတာဟာကြာရှုံးခြင်းပါပဲအခုမကြခင်မဲ့အာဆီယံကိုဘလင်ကန်တို့လာပြီးဗမာရေကိုဦးစားပေးအဆင့်ဆွေးနွေးပါတော့မယ်။ထိုင်းမှာ73ရက်နေဘသူအစိုးရဖြစ်မလဲ။အာဆီယံစည်းဝေးနဲ့အချိန်ကိုက်ပါပဲ။အချိန်တွေကလှိမ့်လင်းမြန်မြန်ရွေရှားလာတာကတော့အလွန်အားတက်ဖွယ်ရပါပဲလို့သတင်းကောင်းပွားပြစီစိုးကသုံးသက်ရေးသားထားတာပဲဖြစ်ပါတယ်။ဒီသတင်းကြောင်းလေးကိုတော့ဒီလောက်ပါပဲခင်ဗျာ။အားလုံးပဲကိုးစင်နေပြကြားမှာချမ်းသာကြပါစေခင်ဗျာ။